ဟာဘလို့ကြီးလဲပေါ့နော်ဖင်းလေးလဲကုန်းခိုက်တယ်ရောကျွန်တော်ဖင်းကုန်းဆိုတော့လေငါရောလို့အဖင်းပြောင်းနေနဲ့ဖင်းကုန်းရတာကောက်ဆိုင်တာကိုလေနဲ့တောင်းလာအားပေးတာပြောပြီးဟေးဆိုရောအဲ့ဒီရန်ဟာဟိုဟာတွေဖြစ်ပေါ့အဲ့မှာဘုံမထေဝဲဟဲ့အောင်ငါလုံးမသားတွေမင်းတို့အဖေမင်းတို့ပထွေးကငါ့ကိုဆဲနေတာအဲ့ဒါမြန်မြန်ဆိုင်ကျွန်တော်ဟိုပါပေါ့1996ခုနှစ်ပေါ့1996ခုနှစ်မှာကျွန်တော်အဲစပြီးတော့လေတက်သေးကိုစဝင်ခဲ့တုန်းကဟိုဖြစ်စဉ်လေးပေါ့နော်အမှတ်တရဖြစ်စဉ်လေးအဲ1996ကျွန်တော်တို့ခုနှစ်လပိုင်းမှာကျွန်တော်ကစပြီးတော့လေတက်သေးကိုဝင်ခဲ့တာပေါ့ဝင်ခဲ့တဲ့အချိန်အဲ့ဒီအချိန်တော့ကျွန်တော်တို့ဒီအဲမိထလာပေါ့နော်မြေပြင်တက်တင်လေးတဲ့စကန်းမှာပဲကျွန်တော်တို့စေးစစ်တာတွေပါလေလောက်တာပေါ့စစ်တယ်ဆိုတော့အမှကျွန်တော်တို့ရွာပေါ့နော် channel လေးတပေးကညောင်ကန်ရွာပဲကျွန်တော်တငယ်ချင်းနှစ်ယောက်ပေါ့ကျွန်တော်ရဲ့ဇော်ထွန်းရဲ့တန်းစော်ဦးရဲ့အဲနောက်တစ်ခုကမိထီလာအောင်နိုင်ဦးနဲ့ကျော်လင်းစော်ဆိုပြီးတော့၅ယောက်ပေါ့ကျွန်တော်တို့တငယ်ချင်း၅ယောက်မိထီလာအဲမြေပြင်တက်တဲ့လေးတဲ့စကန်းစေးကမ်းမှာပဲစေးစစ်တာပေါ့ပထမတစ်ပိုင်းစစေးစစ်တာကျွန်တော်တို့မျက်လုံးကိုစစ်တာမျက်လုံးကိုစစ်တဲ့အခါကျတော့မျက်လုံးတစ်ဖက်မှိတ်တဖက်ဖွင့်ပေါ့เนาะအဲ့ဒါကမှကာကြီးခါခွေးကိုအဝေးရနေပြီးထောင်ပြပြီးတော့ဒါကာကြီးလားဒါခါခွေးလားဟောဒီမြမအခေရာတွေကိုထောက်ပြတာအဲ့ဒါကမှမျက်လုံးခုနလိုကာကြီးဆိုလဲပြောင်းမြန်ရေးထားတာမျိုးအဲ1နှစ်3လေးပြောင်းမြန်နေရေးထားတာမျိုးတွေအဲ့ဒါမျိုးတွေမျက်လုံးရင်စစ်တယ်မနေ့ကမှမျက်လုံးစစ်ပြီးတော့ကျွန်တော်တို့နေကင်းပိုင်းကျတော့စိတ်မှုနဲ့တွေ့ရမယ်တဲ့မင်းတို့တန်တန်ရှင်းရှင်းပေါ့เนาะခန္ဓာကိုယ်တန်ရှင်းလောက်ခဲ့ဆိုတော့ကျွန်တော်တို့လည်းကနကိုတန်ရှိဆိုတော့ဟိုတချို့ရွာသားတွေကျတော့ဟိုစပိန်ကြီးကအရှိကြီးကိုအဲကျတော့စပိန်ညက်ပေါ့ကွာစပိန်ညက်ခုနကကိုးနေရလဲရွာသားတွေကစားထားတော့ပါဇက်တွေကလည်းညစ်ပတ်နေတာပေါ့အဲသွားတွေပါတွေတိုက်အတန်တန်ရှင်းရှင်းကျွန်တော်တို့အပေါ်ပိုင်းပဲတန်ရှိလောက်ခဲ့တာကိုကလည်းယူသားသားတထဲဝင်တော့ဒီအတွေ့အကြုံတွေမရှိခဲ့ဘူးနော်မရှိခဲ့တော့အဲပထမပိုင်းသူအဲ့လိုစိတ်ကန်းနဲ့ဝင်ပြီးဆိုတာနဲ့သူကဒီစိတ်မှုကထိုင်ကြည့်နေတယ်နောက်စိတ်ရဲပေါ့ဆရာကြီးတယောက်တက်ချက်ကြီးရောပေါ့သူကလည်းကြည့်တယ်ဟဲ့အောင်နေကောင်းလုံးရှုတ်တယ်ဆိုဟိုရဲဟိုပထမတော့အပေါ်ပိုင်းမဲ့ရှုတ်ခိုင်းနေထင်လိုက်တာပေါ့အဲ့ညီတွေပဲရှုတ်တာအဲ့ညီပဲရှုတ်တော့အားနဲ့ဟိုစိတ်ဟိုပါတက်ချက်ကြီးကရအောင်နေတဲ့မင်းတို့ကောင်းလုံးရှုတ်ခိုင်းလာတယ်ဆိုဟာအားနဲ့တယောက်၅ယောက်သားတယောက်မျက်နှာတယောက်ကြည့်နေကြပေါ့ကလေကလေနဲ့ပေါ့နော်ကြီးလဲကြီးချင်တာဟာဘလို့ကြီးလဲပေါ့နော်အကောင်လုံးရှုတ်ခိုင်းနေဆိုတော့တကောင်လုံးရှုတ်ခိုင်းနေဆိုတော့အကောင်လုံးဟာဖင်ပြောင်းကြီးနဲ့ဆိုရင်သူကဘာလုပ်ဖို့လဲပေါ့နော်ပြန်ပြောင်းနေဆိုရင်ဟာလူကြီးလည်းမသိဘူးဆိုတော့အပစိုးလေးတွေဂွင်းလုံးလေးပုံပြီးရှွတ်လိုက်တာပေါ့ရှွတ်လိုက်တော့၅ယောက်လုံးကအကုန်လုံးကဖင်ပြောင်းနေနဲ့ဖြစ်သွားဖင်ပြောင်းနေနဲ့ဖြစ်သွားတဲ့အချိန်မှာပဲအဟိုဘက်လှည့်ဆိုပြီးတော့ဗျိုင်းသူ၅ယောက်လုံးကဟိုဘက်ကိုဗျိုင်းလှည့်ကြတာပေါ့ဖင်ပြောင်းနေနဲ့ဗျိုင်းလဲဗျိုင်းလဲပြီးတော့သူကဖင်ကုန်းဆိုတော့ဟာဘလူကြီးလဲပေါ့နော်ဖင်လေးလဲကုန်းခိုက်တယ်ဟောဖင်ကုန်းဆိုတော့လေ၅ယောက်လုံးအဲ့ဖင်ပြောင်းနေနဲ့ဖင်ကုန်းရတာဖင်ကုန်းပြီးတော့ရှောင်းဆိုးပေါ့အဲ့မှာတည်းမှာရည်ကြည်နေကြီးကျွန်တော်တို့ကတခါမှလည်းဘောကမှလူမျိုးပေါက်စားတွေဖြစ်ချင်တော့လူမျိုးပေါက်စားတွေဆိုတော့တခါမှလည်းမကြုံခဲ့ဘူးပေါ့လေဒီလူမျိုးကြီးဟိုပါဖြစ်တယ်ဆိုတော့ဖင်ကုန်းဆိုတော့ဖင်နေကုန်းဖင်ကုန်းမိရှောင်းနေဆိုးတာပေါ့ရှောင်းနေဆိုဟုတ်ဟုတ်နဲ့အဲတချို့ကျော်လဲအဲ့ထဲမှာဇော်ထွန်းဆိုတာရှိတယ်ရက်ပုပ်ပုပ်နဲ့ကျွန်တော်တန်ငယ်ချင်းဇော်ထွန်းကသူကသူကရည်ကြည်တာဒီဖင်ကုန်းရှောင်းဆိုးခိုင်းတော့ရည်ကြည်တော့သူကခိုးဟိုးဟိုးနဲ့လောက်တော့အဲ့မှာစေးမှုလို့ပါတော့ဒီစေးဟိုစားတွေကအဲ့အောင်မင်းစောက်ွက်မပြောင်းနဲ့တေချာရှောင်းစိုးမှန်းသူကစေးစစ်တာဒီကျွန်တော်တို့လေကောင်းထွက်လားမထွက်လားစစ်တာပေါ့လေလေကောင်းထွက်မထွက်သိကျင်လို့သူကစေးစစ်တဲ့ဟောင်းအဲကျွန်တော်တကယ်ချင်းတားရည်ကျင်တော့အိုးအိုးနဲ့သူတယောက်တည်းကြောင့်ကျွန်တော်တို့ကဖင်းအကြိုက်ကုန်းထားတာကျန်တဲ့လူတွေကဘလို့ကလေအဲ့လိုမျိုးအဲ့အောင်မင်းစောက်ွက်မပြောင်းနဲ့တော့ငါဖင်းစောင့်ကန်လိုက်မယ်နော်ဘာညာအဲ့လိုမျိုးတွေကဖြစ်သွားတာအဖင်ကုန်းချောင်းဆိုပြီးတဲ့ပြီးလို့ချင်းရှေးဘွားတွေလှန့်ပြတာပေါ့ဒီရှေးဘွားတွေကခွက်လားမို့လားဖောင်းလားဒီရှေးတလုံးတွေကြီးကြီးအကုန်လုံးစစ်တာပေါ့လေစစ်တဲ့အချိန်မှာအဲ့မှာပထမဆုံးစပြီးတော့စေကန်းနဲ့ဝင်တဲ့တန်းစော်ဦးကသူကိုပိုင်နံပါတ်စောသွားတာဟို1586နှစ်ဆိုရင်ကျွန်တော်ကကိုပိုင်နံပါတ်က1586နှစ်ပေါ့အဲ့တော့တန်းစော်ဦးက1586ကျွန်တော်တဲ့သူကစေကန်းနဲ့ကိုတန်းစီပြီး9ယောက်ဝင်တဲ့နေရာမှာသူကရှေးစောကောင်ကအစီနေရကြတာပဲဒါပေမဲ့ရှဲဘော်ချင်းချင်းအဲ့လိုမျိုးစပြီးတော့ဟိုတက်သားစပေါ့နော်ကိုပိုင်တမက်ကြပြီးတော့ကြကာရှိသေးရဲ့အဲ့လိုမျိုးသူကစီနီယာဆိုရင်မင်းထက်ငါစီနီယာဒါပေမဲ့ကိုတန်းစော်ဦးလာပြောတာကျွန်တော်တည်းက9နှစ်လောက်ကြီးတယ်ကျွန်တော်ကိုနဲ့
သူ့ထဲမှာအသက်က level လောက်ပဲပေါ့။ level ပေါ့လို့ဒါပေမဲ့တထဲရောက်သွားပြီဆိုတာနဲ့တပတ်ဆင်နေဆိုရင်သူကအကိုတွေပါလေခေါ်မခံတော့ဘူး။နိပြဆရာတွေကအကိုကိုတန်းစော်ဦးပါညာရကိုတန်းစော်ဦးမခေါ်နဲ့တပတ်ဆင်နေကောင်းဆိုမင်းနဲ့ငါနဲ့ပဲပြော။အဲကြောင့်ကျွန်တော်တက်ကြီးတဲ့၅နှစ်လောက်ကြီးတဲ့ကိုတန်းစော်ဦးပေါ့နော်။ပထမအဲ့အချင်းဖြစ်နေတော့နောက်ပိုင်းကျရအောင်တန်းစော်ဦး။လာတယ်ဗျာညာပေါ့။အဲ့လိုနောက်ကြတာပေါ့နော်။ကိုတဲ့တက်ကြီးကောင်မင်းငါပြောတာနားမလဲဘူးလားဆိုနေရင်းတွေပါလေရိုက်တာ။စိမ့်ကိုချင်းဒါပေမဲ့အတန်းငါအဲကျွန်တော်တကယ်ချင်းတန်းစော်ဦးကကိုတန်းစော်ရမယ်လူကြီးတော်ရအောင်မင်းတန်ကအသက်ကြီးပါအသက်ကြီးရစောက်စကားများနဲ့မင်းစိမ့်ကိုစိမ့်ကိုပဲဆိုနေရင်းနေရိုက်ပေါ့အဲ့လိုမျိုးဟိုစားကြနောက်ကြပေါ့တတားဟိုအဲ့တုန်းကတော့ဟိုရီရတာပေါ့နော်အဲ့မှာသူကကိုဝန်နံပါတ်စောတယ်ဘာညာရအောင်မင်းတန်ကအစီနေရဘာညာမင်းကအရင်ဆုံးဖင်ကုန်းခဲ့ရတဲ့ကောင်ဆိုတော့မင်းကစကနိုင်လူကြတာပေါ့နော်အဲ့လိုမျိုးဟိုအမှတ်တရလေးတွေကြုံခဲ့ရတယ်နောက်အဲ့ပဲကရုံးတွေပေါ့ဟိုကျွန်တော်တို့ဒီ ground key တွေထိုးပလိုက်အောင်ဟိုသပင်းတိုတိုလေးနေပေါ့အဲ့ဒီချိန်တော့ကျွန်တော်တို့ကာကွယ်ရေးဦးစီးချုပ်တွေဗိုလ်ချုပ်မြစ်ဆွေအဲဗိုလ်ချုပ်မြစ်ဆွေလာမယ်စစ်မယ်ပါညာဆိုတော့ဟိုဘွာပေါ့ကျွန်တော်တို့ဒီမိထီလာအဲ့ခုန basic training ရဲ့ဗိုလ်မှူးကြီးကကျွန်တော်ဗိုလ်မှူးကြီးဖုံးကျော်ချွေပေါ့ဗိုလ်မှူးဖုံးကျော်ချွေကဟဲ့အောင် ground တွေသပင်းဟိုပါပေါ့နော် ground တုံးထားပေါ့အပြောင်ထိုးထားညနေကျရင်လာရင်ဆက်မယ်ဦးစီးချုပ်လေးမလာခင်ငါဆက်မယ်ဆိုပြီးတော့အညနေကျတော့ကျွန်တော်6နာရီလောက်တန်းစီတဲ့ချိန်မှာဟိုအကုန်လုံးကခေါင်းတွေကပြောင်းနေပြောင်းနေတဲ့ချိန်မှာပဲအဲ့မှာနန္ဒာဆိုတဲ့ဟိုတယောက်ပေါ့တယောက်ကသူကအဲ့ညာထိတ်စီးကနေပြီးတော့စပင်းကြီးကအရှိကြီးရယ်တောလေတော့ရှိရယ်စပင်းကြီးရှိကြီးရယ်သူတယောက်ထဲညာထိတ်စီးရယ်စပင်းချေရည်မဟုတ်ဘူးသူကဘကွက်ပါကွက်ထားသေးတယ်ဘကွက်ကွက်ထားတော့ကုနာဘုံမူကြီးဖုံးကျော်ရှေ့ကကားနဲ့မာစတာချင်းနဲ့အဲ့တုန်းကတော့ဘောက်စကွန်လေးပေါ့ဘောက်စကွန်နဲ့ရောက်လာရောက်လာတဲ့အချိန်မှာကုနာဘဲထိတ်စီးရနေပြီးတော့တယောက်ချင်းလိုက်ဆက်တယ်လိုက်ဆက်ပြီးမျက်နာတွေကိုဟဲ့မင်းဘာယုံနေကွာညာလုံးယုံနေကွာအဲ့အဲ့လိုတွေပြောပြောရင်းလေမင်းကဘဲစာတိရလဲအဲ့ဘာညာမေးတာပေါ့မေးပြီးအဲ့လိုပြောပြောနေတော့ညာထိတ်စီးရောက်သွားညာထိတ်စီးရောက်သွားတော့ကုနာနန္ဒာကိုမြင်သွားတော့စပင်ရှေ့ကြီးနဲ့ညီလဲနေရောဟိုငါလုံးကသာပါအောင်လဲပေါ့နော်ရာဇဝင်ကားရိုက်မယ်ကောင်လားပေါ့စပင်းကြီးအရှိတဲ့စောက်ခွက်ကဘကွက်ကကွက်ထားသေးကြီးစမ်းစောက်ရုပ်ကွာအဲ့ဘောလုံးကရုံးတွေကရီရတာပေါ့ဥတွေတက်ပြီးတော့အဲ့လိုမျိုးတွေဟိုပြည့်စင်တွေကအများကြီးပဲနောက်တစ်ခုကျွန်တော်တို့ဒီပွဲကုန်းဘောကတင်တန်းသားဘောဆိုတော့ကောက်ဆိုက်ရတာကောက်ဆိုက်ရတဲ့အခါကျတော့အဲ့မှာဘုံမူထေးဝင်းဆိုတော့ကျွန်တော်တို့အဲ့ဒုတက်မှုပေါ့ဘုံမူဖုံးကျော်ချွေရဲ့အောက်ကဘုံမူထေးဝင်းကဒုတက်မှုကတည်းကကျွန်တော်တို့စပါးဆိုင်တာလာကြည့်တာကြည့်တဲ့အချိန်မှာကျွန်တော်တကယ်ချင်းကကောက်ဆိုင်မယ်ဆိုတော့အင်းကြီးတွေဟိုဟာတွေပေါ့ဘောင်းမီးရှေတွေစိုးမှာကျွန်တော်စိုးလို့ဆိုပြီးတော့အင်းကြီးတွေရှော့ဘောင်းမီးတွေရှော့ပြီးအဲ့ဘုံမူထဲဝင်းကိုဦးလေးဦးလေးရော့ရော့ကျွန်တော်အင်းကြီးနဲ့ဘောင်းမီးလေးဟိုကစင်းမော်တင်ပေးစမ်းပါအောင်ဗျာမောင်ထဲဝင်းဟဲ့အောင်လေမင်းငါဆောက်ပတ်ကိုကြည်စမ်းလေငါအရာရှိရုံမပေါက်ဘူးလားတဲ့ဟဲ့အောင်ဟာဦးလေးကနွားလာကြောင်းတဲ့ဟိုဦးလေးမဟုတ်ဘူးလားတဲ့ဇောင်ကျန်းကောင်ကနွားလာကြောင်းတဲ့ဦးလေးကြီးမဟုတ်လားဟာဒီကောင်နဲ့အဲ့ဟာတာဒီဘုံမူးကိုလေသူကနွားချောင်းသားထင်တယ်နွားနာချောင်းနဲ့ဥလေးထင်လိုက်တာပေါ့အဲ့လိုအဲ့လိုဖြစ်စဉ်တွေကြုံခဲ့တယ်အဲ့ချိန်မှာပဲခုနကဘုံမူးဖုံးကျော်ရွှေအမိုင်ဆမ်ပတီနဲ့ဒီကောက်ဆိုက်တာတွေကိုသူကအမိုင်ဆမ်ပတီနဲ့သူကထရိနီတန်ရင်းနဲ့ဒီနေ့ဘလောက်ပြီးလဲဆိုတော့လင်းဘွားနေပြီးကြည်တာဒီကောက်ဆိုက်တာဟိုမပြီးဘူးပေါ့လေမပြီးတော့ဒီဘုံမူးထေးဝင်းကိုလင်းဘွားနေပြီးတော့ဆဲနေတာဟဲ့အောင်ထေးဝင်းပါဖြစ်တယ်ညာဖြစ်တယ်အဲ့လိုဆဲတာပေါ့လေဒီမောင်နေဆဲအဲ့ဆဲတဲ့ဟာကိုကျွန်တော်တို့မိထီလာလာမတာ ATC မန်ဟို air traffic control ကညဒီပုံမူးဖုံးကျော်ရွှေလေးနဲ့ဒီမိုက်နဲ့ဆဲနေတာကို ATC မန်ဆရာကြီးရယ်လဲကြားတယ်ပေါ့နော်အဲအဲ့ဒါကိုကျွန်တော်တို့ကဟိုပျော်တာပေါ့ဟာတက်မူးကအားပေးတယ်ပေါ့ကျွန်တော်တို့ကောက်ဆိုင်တာကိုလေးနဲ့တောင်းလာအားပေးတာပျော်ပြီးဟေးဆိုပြီးအဲ့ဒီရန်ဟာဟွာတွေဖြစ်ပေါ့အဲ့မှာပုံမူးထေးဝင်ဟဲ့အောင်ငါလုံးဝသားတွေမင်းတို့ဖေးမင်းတို့ပထွေးကငါ့ကိုဆဲနေတာအဲ့ဒါမြန်မြန်ဆိုင်ကိုရီးယားမသိအင်းနေရမ်းပြအေးဘာညာနဲ့ပျော်မြူးရောအဲ့လိုဖြစ်ပြမျိုးလေးလာဟိုအများကြီးကြုံခဲ့တာပေါ့ဒါနောက်ပိုင်းတထဲဝင်ပြီးရဲ့နောက်ပိုင်းမှာတော့ဒါရည်စရာဟာတည်းဒါအများကြီးကြံသေးတယ်ပေါ့လေဒါဟိုစပြီး visit training မှာဟိုကြုံတွေ့ခဲ့ရတဲ့ဟိုရည်စရာဟာတည်းလေးတွေပေါ့